ဒီမှာဒုတိယအဖြစ်များဆုံးယောဂါတော့ရေတိမ်ယောဂါဖြစ်ပါတယ်ရေတိမ်ယောဂါကိုနှစ်ခုခွဲထားပါတယ်ထောက်ကျင်းရေတိမ်ယောဂါနဲ့ထောက်ကျဲရေတိမ်ယောဂါဆိုပြီးတော့ရှိပါတယ်ဒီမှာပြီးမှာတော့ထောက်ကျင်းရေတိမ်ယောဂါကအဖြစ်များပါတယ်နော်အဲလက္ခဏာဘယ်လိုပြရမလဲထောက်ကျင်းရေတိမ်ယောဂါတွေကြတော့နီကိုက်မှုံဆိုတဲ့စကလုံး၃ခုနဲ့လူစုကမှတ်ထားလို့ရပါတယ်မျိုးလုံးကနီလာမယ်ဘယ်လိုနီတာလဲတဏ္ဏမျက်စိနာနဲ့မတူဘဲနဲ့တကယ်ကိုหนีပြီးလာတယ်ကြိုက်လာတယ်ဆိုတာကတမန်မျက်စိနာနဲ့လိုမျိုး foreign body ဝင်တို့ဟုတ်လားခလုခလုခံစားမှုမျိုးမဟုတ်ပဲတကယ်ကိုหนีလာတယ်ချို့หนีကြိုက်လာတယ်ချို့ဘယ်လောက်ထိအောင်ကြိုက်လဲဆိုတော့မခံနိုင်အောင်ကြိုက်လွန်းလို့ခေါင်းကြိုက်တယ်လို့ဘာသာပြန်မိတယ်ခေါင်းကြိုက်တယ်လို့ဘာသာပြန်ပြီးတော့မျက်စိကြိုက်တယ်လို့မထင်ဘဲနဲ့ခေါင်းကြိုက်တယ်လို့ထင်ပြီးရဲမှားပြီးကုဒါတွေလည်းရှိခဲ့ပါတယ်နော်ခါကြလို့ရှိရင်တိတ်ကြိုက်လွန်တဲ့အကြောင်းမို့မခံနိုင်အန္တရာယ်မျိုးလည်းရှိတဲ့အကြောင်းမို့လို့သူစိတ်ထဲမှာခေါင်းကြိုက်တဲ့အန္တရာယ်ဆိုတဲ့အကြောင်းမို့မျက်စိရောက်မထင်ပဲနဲ့ခန္ဓာကိုယ်ကျမ်းမာရေးစစ်ဆေးတဲ့ဘက်ကိုရောက်သွားပြီးဟိုဘက်ကနေအချိန်မီပြန်ပို့တာလည်းရှိပါတယ်။ညီကြိုက်မှုအဲအဲ့ဒီခါကျတော့လူတို့ကဘယ်လိုခွဲမလဲ။နော်ခါကျတော့ဒါခေါင်းကြိုက်တယ်လို့လည်းထင်ရတယ်အန္လဲအန္တရာယ်ဆိုတော့မျက်စိလည်းလို့မထင်ဘူး။ဒါမျက်လုံးကိုပိတ်ကြည့်လိုက်ပါ။နော်ကောင်းတဲ့ဘက်ကိုပိတ်ကြည့်လိုက်ရင်အဲ့ဒီညီနေတဲ့ဘက်ကလုံးဝဘာတခုဘာမှမမြင်ပဲနဲ့ဝါးနေတာတွေ့ရပါလိမ့်မယ်။အကြောင်းမို့ညီကိုက်မှုံစက္ကလုံတလုံးကိုသုံးလုံးနဲ့ပြည့်စုံရင်ထောက်ကျင်ရည်ညီယောဂကိုအရင်ဆုံးစတင်စဉ်းစားရမှာဖြစ်ပါတယ်နော်။နောက်တစ်ခုကထောက်ကျဲရည်ညီယောဂပါ။ထောက်ကျဲရည်ညီယောဂကြတော့ပြဿနာကသူကလူတို့ကဘာမှမသိရပါဘူးခင်ဗျာ။လူစုမပြောနဲ့ကျွန်တော်တို့ဆရာောင်းနေတောင်မှအမှတ်တမဲ့ဆိုရင်မသိရပါဘူး။ဒါဆိုသူကညီကိုက်မှုံစက္ကလုံတလုံးနဲ့မလာပါဘူး။သူကမြင်ကွင်းကျင်းပြီးတဖြည်းဖြည်းလာပါ။ဒါတော့အဲ့လိုမျိုးတွေကဘယ်လိုဖြစ်လဲဆိုတော့ကြာလိုက်သူကတိတယ်မျက်လုံးကတစ်ခုဖြစ်နေတယ်ဘာမှန်းမသိဘူးဒီတော့အားမရအောင်မျက်စိကြည့်ရတာဒီတော့မျက်မှောက်တစ်ချိန်လုံးသူကဆန်းတယ်ဆန်းတဲ့ခါမှာတစ်လကြာရင်ဆန်းတယ်နှစ်လကြာရင်ဆန်းတယ်သုံးလကြာရင်ဆန်းဒီတော့ကျွန်တော်ခေါ်တော့ frequent change of glass မျက်မှန်ကိုနှစ်လသုံးလအတွင်းမှာမကြာခဏပြောင်းနေရပြီဆိုရင်ဒူဒူရဲ့မျက်စိထဲမှာယောဂတစ်ခုရှိမယ်တို့တော့သူက silent ဖြစ်နေတယ်နော်ဒါကြောင့်မို့အဲ့လိုမျိုးဆိုရင်ဘာ silent killer ပေါ့နော် silent killer of the vision ပေါ့ဆိုရင်ဒါ open angle glaucoma လို့ခေါ်တဲ့ထောက်ကျဲရည်တင်ယောဂါကိုစဉ်းစားလို့ရပါတယ်။ဒါမြင်ကွင်းသူကဘာနဲ့လာရောမြင်ကွင်းကျဉ်းနံနဲ့လာတယ်။အဲ့ခါကျတော့ကျွန်တော်ကမတင်ကာလို့မျက်စိကိုကြည့်လိုက်မယ်ဆိုရင် optic nerve ကဟာလား 0.9% ပျက်စီးနေပြီ။ဆိုတာ 0.9% ကပ်ပင်ပေါ့ 90% တော့ပျက်စီးနေပြီ။မြင်ကွင်းကလည်းကျင်းပြီးတော့အလေကောင်တက်တက်ပဲမြင်ဘေးကိုမမြင်တော့ဘူး။ဒါတော့ဒါမဲ့လူတယောက်ကမင်းသူကဆက်ဖက်လိုက်တော့အောင်ဆုံးတန်းထိမြင်ရတယ်ဆိုရင်တော့သူကကျဉ်းနှံ့နေပြီလေနော်ကျဉ်းနှံ့နေတော့မျက်မှန်ကိုပဲအာကိုမှုရှိတာကြရတယ်ရှိတယ်ဒါကြောင့်မို့ frequent change of glass ဖြစ်ပြီးဆိုရင်ငါမှဒေါက်ကျဲရည်တင်ယောဂများဖြစ်မလားဆိုတဲ့တန်တရားနဲ့အနည်းဆုံးမျက်စိအထုခုဆောင်တရားနဲ့ပြတ်တင်တယ်ဆိုတာကိုအကြံပြုလိုပါပဲနော်အဲ့လိုစမ်းသပ်မှုအပြင်ကိုကျွန်တော်ကတစ်ခါမြင်ကွင်းစမ်းမယ်နောက်တစ်ခါကျွန်တော်တို့ရန်ကုန်မျက်စိဆေးရုံအပါအဝင်နော်ဒီ tertiary eye center တွေမှာဆိုရင်ကျွန်တော် OCT လို့ခေါ်တဲ့ဟာလာဒီအပြင်မှာဆိုရင်တော့ CT scan ပေါ့နော်မျက်လုံးကိုအလှော်လိုက်ဖြတ်ပြီးရိုက်တဲ့ကြိယာတွေရှိပါတယ်အဲ့ဒါနဲ့စမ်းသပ်မယ်ဆိုလို့ရှိရင်ဟာလာ night fiber layer block loss ဖြစ်သွားပြီး ganglion cell layer block loss ဖြစ်ပြီးဆိုတာအတိအကျကျွန်တော်တိပြီးတော့ကြိုတင်ကောက်ွယ်နိုင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့မျက်စိယောဂပညာရက်ကအရန်တွတ်တက်လာတဲ့အကြောင်းလူတို့ကတွတ်တက်လာဒီပညာကိုကြိုးကြိုးခံစားကြည့်ကြင်ပါတယ်ဒါကြောင့်မို့လူတို့ကမျက်မှန်ကိုပဲအာကိုမနေပဲနဲ့အော်တခါကျန်လူတို့ရဲ့ဖြစ်တတ်တာကငါမျက်စိမှုံလာပဲမျက်မှန်ဆန်းလိုက်မြင်ရမှန်ပါလေမျက်မှန်ဆန်းလိုက်သူအောက်ဆုံးတန်းထိမြင်တော့ကျေနပ်သွားတာပေါ့အဲ့လောက်ထိမကျေနပ်ပဲနဲ့မျက်စိကိုတိကျကန်းလာဆန်းတတ်ဖို့လိုရတဲ့အကြောင်းကိုတင်ပြအပ်ပါတယ် C-Firm Caring for Wellbeing